21ရာစုပင်လုံးကြီးလာခံမှာအရက်ဖက်လူမှုအဖွဲ့အစည်းတွေကိုပါဝင်ခွင့်ပေးတဲ့အခမ်းအနားတွေကအားရကျင်းနေဆရာမကောင်းဘူးလို့21ရာစုပင်လုံးကြီးလာခံအရက်ဖက်အဖွဲ့အစည်းများဖိုရမ်ဖြစ်မြောက်ရေးကော်မတီဝင်တွေကပြောပါတယ်ဒီသတင်းကိုတော့ကိုအောင်သူကပေးပို့ထားပါတယ်ရှင်21ရာစုပင်လုံးကြီးလာခံမှာအရက်ဖက်လူမှုအဖွဲ့အစည်းတွေရဲ့ပါဝင်မှုကိုဖိုရမ်ကျင်းပပြီးဆွေးနွေးပွဲရလဒ်တွေကိုတင်ပြခွင့်ပေးခဲ့ပေမဲ့ဒီအချက်အလက်တစ်ခုချင်းစီရဲ့အားနည်းချက်အားသာချက်တွေကိုညီလာခံမှာဆွေးနွေးခွင့်ရမှာမဟုတ်လို့အခုလိုပြောဆိုနေကြတာပါအချက်အလက်တစ်ခုချင်းစီကိုညီလာခံကိုတက်လာတဲ့အဖွဲ့အစည်းအသီးသီးတိုင်းကတာဝန်ရှိသူတွေနားလည်သဘောပေါက်နိုင်ဖို့အတွက်အရက်ဖက်လူမှုအဖွဲ့အစည်းတွေကညီလာခံမှာကိုယ်စားလှယ်ဖြစ်တက်ရောက်ဆွေးနွေးခွင့်နဲ့ဒီအချက်အလက်တွေကိုစီစစ်တဲ့အဖွဲ့တွေထဲမှာပါဝင်ခွင့်တောင်းဆိုခဲ့ကြတာပါကျွန်တော်တို့ကကျွန်တော်ဆွေးနွေးရရှိချက်တွေကိုလုပ်ငန်းကုမ္ပဏီတွေကိုဒီတိုင်းပဲပေးလိုက်ရမယ်ဆိုတဲ့ပုံစံမျိုးဖြစ်တယ်ခုန UBDJC ဘက်ကဖွင့်ထားတယ်အဲ့တော့အဲ့ဒီလုပ်ငန်းကုမ္ပဏီရဲ့ပြင်ဆင်တီးဖြတ်တွေ့သူလုပ်မယ်ဆိုတဲ့အခါကျတော့ဒါလည်းကျွန်တော်တို့အတွက်အဆင်ပြေနေတဲ့အခြေအနေတစ်ခုဟုတ်ကျွန်တော်တို့ကတော့ကျွန်တော်ကိုယ်တိုင်တရားတွေ့ပြီးတရားရှင်းပြပြောတဲ့ဟာမျိုးကျွန်တော်ဖြစ်ချင်တယ်အဲ့တော့21ပြည်လုံးရာစုပြည်လုံးညီလာခံမှာ21ရာစုပြည်လုံးညီလာခံမှာကျွန်တော်ကကိုယ်စားလှယ်ဖြစ်တဲ့ပါဝင်ဖို့ပြောလို့တောင်းထားတာရှိတယ်ဒါပေမဲ့ခုကတော့ရှားမဲ့အခြေအနေမျိုးမရှိတော့ဆိုတော့အောက်လိုအောင်မြတ်တော်ဖြစ်ရတဲ့အခြေအနေမှာဒါပေမဲ့အဲ့ဒီမှာကျွန်တော်တို့ကဒီအခြေအနေပေါ်မှာပဲဒီပေးထားတဲ့ပေးထားချက်တွေပေါ်မှာဘယ်လိုမျိုးအဆင်ပြေအောင်တော်မယ်အဲ့တော့ခုနကကျွန်တော်တို့ issue ဆုံးနဲ့ဆွေးနွေးနိုင်မယ်ကျွန်တော်တို့ရဲ့ရရှိချက်တွေကိုလည်းကျွန်တော်တို့တည်တည်ချာချာရှင်းပြပေးနိုင်မယ်အခြေအနေမျိုးဘယ်လိုမျိုးပုံစံနဲ့တော်မယ်ဆိုတာမျိုးစဉ်းစားထားတဲ့စဉ်းစားချက်တွေရှိပါတယ်ဖေဖော်ဝါရီလ24ရက်နေ့ကနေ25ရက်နေ့အထိနေပြည်တော်မှာကျင်းပပြုလုပ်မယ့်ရက်ဖက်လူမှုအဖွဲ့အစည်းများဖိုရမ်ကိုကျင်းပနိုင်ဖို့အတွက်အဲ့ဒီကော်မတီဝင်တွေကတိုင်းဒေသကြီးနဲ့ပြည်နယ်14ခုမှာရက်ဖက်လူမှုအဖွဲ့အစည်းများဖိုရမ်တွေပြုလုပ်ခဲ့ကြပါတယ်အဲ့ဒီဖိုရမ်ကနေပြည်သူတွေရဲ့လူအပ်ချက်တွေနဲ့တောင်းဆိုမှုတွေကိုအရက်ဖက်လူမှုအဖွဲ့အစည်းများဖိုရမ်မှာတင်ပြနိုင်ဖို့အတွက်တွေးဆမှုတွေပြုလုပ်ခဲ့ကြတာပါ။အရက်ဖက်လူအဖွဲ့အစည်းတွေကပြည်သူတွေရဲ့အတန်ကိုရှားရတဲ့တုံးနေဒေသနေတဲ့ဟာအစိုးရပိုင်းနိုင်ငံရေးပါတီနဲ့အဖွဲ့အစည်းတွေရှားရတဲ့တုံးနေဒေသနေတဲ့ဝေးများခြားနားမှုရှိဒီမှာတည်ကြတယ်။အဲ့တော့ကျွန်တော်တို့ကြားရတဲ့အတန်တွေကျွန်တော်တို့ရဲ့စံနာတွေကျွန်တော်တို့ရဲ့သဘောထားတွေအမှန်လို့တော့ကျွန်တော်တို့လုံးဝတည်ရည်စုပ်ကန်ထားတာမဟုတ်ပါဘူး။ဒါပေမဲ့ငင်းငင်းရဖြစ်ရှင်တစ်ခုလုံးမှာရက်ဖက်ဖွဲ့စည်းတွေရဲ့အတန်တွေကပြည်သူတွေရဲ့အတန်ကိုအများကြီးထင်ဟမ်းမယ်ဆိုတာကျွန်တော်တို့ကြိမ်းတယ်ပေါ့ပြောရည်ရပါတယ်။အဲတော့ကျွန်တော်တို့အတန်တွေစုဆောင်းစုပြီးတော့ကျွန်တော်ယူထားတဲ့အခါမှာကျွန်တော်တို့ကိုယ်တိုင်ဝင်ပြီးတော့ပေါင်းဆွေးနွေးခွင့်ရရင်ကျွန်တော်ဒီတဲ့ကိုထိထိကြောက်နဲ့ငင်းငင်းရကိုကျွန်တော်ပံပိုးမှုအတိုင်းတူကျွန်တော်ကဖြစ်ရှင်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဟုတ်21ရာစုပင်လုံညီလာခံနဲ့ပတ်သက်ပြီးရန်ကုန်မြို့မှာနှစ်ရက်တာကျင်းပပြုလုပ်နေတဲ့အရက်ဖက်လူမှုအဖွဲ့အစည်းများဖိုရမ်ကိုလူကြီးတရာကျော်တက်ရောက်ခဲ့ပြီးမြန်မာနိုင်ငံမှာအရက်ဖက်လူမှုအဖွဲ့အစည်းပေါင်း2000ကျော်ရှိပါတယ်ကျွန်တော်အောင်သူပါခင်ဗျာ